အားလုံးပဲမင်္ဂလာပါကျွန်တော်တို့ Walking Street YouTube Channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့ကျွန်တော်တို့မျှဝေပေးမယ့်အကြောင်းအရာလေးကတော့ Chapter 1 Introduction to Pharmacology လို့ခေါ်တဲ့ဆေးဝါးများကိုထိတွေ့နားလည်ခြင်းအကြောင်းကိုမျှဝေပေးသွားမှာဖြစ်ပါတယ်။ကဲစလိုက်ကြရအောင်။အဲ့တော့ What is Pharmacology ပေါ့နော်ဆေးဝါးဗေဒပညာဆိုတာဘာလဲ။အဲ့တော့သူစာလေးကိုဖတ်ကြည့်ကြမယ်။ Pharmacology is the scientific study of the effects of drugs and chemicals on living organisms, where a drug can be broadly defined as an chemical substance, natural or synthetic, which affects a biological system. အဲ့တော့ဒီဆေးဝါးဗေဒဘာသာရပ်ဆိုတာကသက်ရှိတတ္တဝါတွေပေါ်မှာဓာတုပစ္စည်းတွေဓာတုဆေးဝါးတွေနဲ့တဘာဝဆေးဝါးတွေရဲ့တက်ရောက်မှုအာနိသင်ကောင်းကျိုးဆိုးကျိုးတွေကိုသိပ္ပံနည်းကျလေ့လာတဲ့ဘာသာရပ်တစ်ခုဖြစ်ပါတယ်။အဲ့ဒီမှာဆေးဝါးလို့ခေါ်တဲ့ drugs တွေကတော့ဒီသက်ရှိတွေရဲ့ဇီဝဖြစ်စဉ်စနစ်ကိုတက်ရောက်စေတဲ့ဓာတုပစ္စည်းတွေတဘာဝအရင်းမြစ်တွေတဘာဝနဲ့အနည်းဆက်ဆုံးတူအောင်ပြုလုပ်ထားတဲ့အရာတွေကိုခေါ်တာပါ။အဲ့တော့ pharmacology ဆိုတဲ့စကားလုံးကဒီ Greek စကားလုံးနှလုံးကနေဆင်းသက်လာပါတယ်။ pharmacon လို့ခေါ်တဲ့ဒီ drug ပေါ့နော်ဒီဆေးဝါးနဲ့ logos လို့ခေါ်တဲ့ဒီလေ့လာခြင်းဒါမှမဟုတ်ဘုသူတ္တပေါ့နော်အဲ့တော့ဆေးဝါးဗေဒပညာရပ်ဆိုတာကဆေးဝါးအကြောင်းကိုလေ့လာခြင်းလို့အဓိပ္ပာယ်သက်ရောက်ပါတယ်ဟုတ်ပါပြီအဲ့တော့ဒီ history of pharmacology ဆိုတာဆေးဝါးဖြစ်တည်မှုအစပေါ့နော်ဒီ knowledge of drugs and their uses in diseases are all SOS history of mankind ဒီကျွန်တော်တို့ဒီဆေးဝါးတွေရဲ့အသုံးဝင်ပုံသူတို့ရဲ့ဒီဆေးဘက်ဆိုင်ရာဘိုးတုဒ္ဒရဲ့အကြောင်းအရာတွေကိုလူသားတွေရဲ့ဖြစ်တည်မှုတမိုင်းအစကတည်းကသုံးစွဲရင်းနဲ့လေ့လာခဲ့ကြတာဖြစ်ပါတယ်ဒီဆေးဝါးတွေရဲ့ဘိုးတုဒ္ဒအကြောင်းတွေကိုအဲ့တော့ဒီ primitive man gathered the knowledge of healing and medicine by observing the nature noticing the animals while an personal experience after consuming plants and herbs as remedy ရဲ့အဲ့ဒီရှေးဦးကလူသားတွေကဒီအနာသက်တာယောဂပျောက်ကင်းစေတဲ့ဆေးဝါးတွေရဲ့အကြောင်းတွေကိုတဘာဝပတ်ဝန်းကျင်နဲ့ဒီတိရစ္ဆာန်တွေနေမကောင်းဖြစ်သောအချိန်အခါမှာလေ့လာခြင်းဖြင့်တဘာဝဆေးဘက်ဝင်ပင်တွေကိုဒီလူသားတွေကစမ်းသပ်သုံးစွဲပြီးတော့မှမှတ်သားလေ့လာပြီးတော့အစပြုခဲ့ကြတယ်တဲ့အဲ့ဒီတိရစ္ဆာန်တွေနေမကောင်းတဲ့အခါဒီဘယ်လိုအပင်မျိုးတွေသုံးစွဲပြီးတော့ဘယ်လိုမျိုးတွေသုံးစွဲပြီးတော့ဘယ်လိုမျိုးတွေတတ်တာသွားလဲဆိုတဲ့ဟာလေးကိုလေ့လာရနေပြီးတော့မှအဲ့ဒါတွေကိုလူသားတွေကလိုက်ပြီးတော့သုံးစွဲကြည့်တယ်စမ်းသပ်ကြည့်တယ်အဲ့ဒီအပေါ်မှာအကျိုးသက်ရောက်မှုတွေမှတ်သားပြီးတော့မှသုံးစွဲခဲ့ကြတယ်ပေါ့နော်အဲ့တော့ဒီ Asian civilization discovered that extract from plants animals and minerals had medicinal effects on body tissue ဒီခန္ဓာကိုယ်ပေါ်မှာရှိတဲ့ဒီခန္ဓာကိုယ် tissue တွေအပေါ်မှာဒီကျွန်တော်တို့အပင်ကနေထုတ်ယူလာတဲ့အရင်းမြစ်တွေကသိစံတွေရဲ့ဒီတဘာဝပစ္စည်းတွေတဘာဝတွင်းထွက်တွေထုတ်ယူလာတဲ့အရင်းမြစ်တွေကဒီဆေးဘက်ဆိုင်ရာအကျိုးကျေးဇူးတွေတက်ရောက်မှုရှိတယ်ဆိုတာကိုတွေ့ရှိခဲ့ကြတယ်အဲ့ဒီတွေ့ရှိမှုတွေကနေပြီးတော့ဆေးဝါးဗေဒပညာရဲ့အစဖြစ်လာတာပါပဲတဲ့အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ branches of pharmacology ပေါ့နော်ဒီဆေးဝါးဗေဒပညာရဲ့ဘာသာခွဲလေးတွေကိုကျွန်တော်တို့ဆက်ပြီးတော့လေ့လာကြမယ်။ဒီ pharmacokinetic ဆိုတာကတော့ဘာလဲဆိုလို့ရှိရင်ဒီဆေးဝါးတွေကိုကိုယ်ခန္ဓာကဘယ်လိုလက်ခံဆုပ်ယူပြီးတော့ဘယ်လိုဖြန့်ကျက်လဲဆိုတဲ့ဟာကိုလေ့လာတဲ့ဘာသာရပ်ဖြစ်ပါတယ်။ pharmacodynamic ဆိုတာကတော့ဒီခန္ဓာကိုယ်ဒီဆေးဝါးတွေကကိုယ်ခန္ဓာကိုဘယ်လိုတက်ရောက်ပြောင်းလဲစေပြီးတော့ရုပ်ပိုင်းဆိုင်ရာတော်၎င်းဓာတုဗေဒနေပိုင်းဆိုင်ရာတော်၎င်းကောင်းကျိုးဆိုးကျိုးတွေပြောင်းလဲမှုကိုလေ့လာတဲ့ဟာကို pharmacodynamic လို့ခေါ်ပါတယ်။ therapeutic ဆိုတာကတော့ဒီဆေးဝါးဗေဒပညာရပ်ရဲ့ဆေးကုသရေးပိုင်းဆိုင်ရာဆေးဝါးတွေအကြောင်းကိုယောဂများအကြောင်းကိုဘုသူတ္တလေ့လာခြင်းကုသခြင်းကာကွယ်ခြင်းအစရှိတဲ့ပညာရပ်တွေကိုလေ့လာခြင်းဖြစ်ပါတယ်။ chemotherapy ဆိုတာကတော့ဒီယောဂများကိုဓာတုဆေးဝါးဖြင့်ဆဲများကိုတော်၎င်းယောဂပိုးဝါးများနဲ့ကင်ဆာဆဲများကိုတော်၎င်းနှိမ်နင်းရတဲ့အသုံးပြုတဲ့ဟာကို chemotherapy လို့ခေါ်ပါတယ်။အဲဒီမှာနှစ်မျိုးရှိပါတယ် antibiotic ဆိုတဲ့ပရိဇီဝပိုးသက်ဆေးတွေနဲ့ antineoplastic ဆိုတဲ့ကင်ဆာယောဂကုဆေးတွေရှိပါတယ်။ toxicology ဆိုတာကတော့သူကဆေးတွေရဲ့ဘေးထွက်ဆိုးကျိုးတွေဒီဘေးထွက်ဆိုးကျိုးတွေရဲ့လက္ခဏာတွေကဘယ်လိုရှိလဲဒီရဲ့သူ့ရဲ့တက်ရောက်မှုတွေပြီးသွားရင်အဲ့ဒါကိုဘယ်လိုကုသမလဲဆိုတာဒီဆေးတစ်ခုရဲ့ဘေးသင့်နိုင်တဲ့ပမာဏဆေးပမာဏအစတွေကိုလေ့လာတဲ့ဘာသာရပ်ကို toxicology လို့ခေါ်ပါတယ် clinical pharmacology ဆိုတာကတော့ဒီဆေးဝါးတွေရဲ့လူသားအပေါ်မှာတက်ရောက်အကျိုးပြုကုသနိုင်မယ့်အချက်အလက်တွေကိုစနစ်တကျနဲ့တိတိကျကျလေ့လာတဲ့ဘာသာရပ်ကို clinical pharmacology လို့ခေါ်တယ်သူ့မှာဘာတွေပါဝင်လဲဆိုလို့ရှိရင်သူ့ရဲ့အဓိကရည်ရွယ်ချက်ကတော့ဒီဆေးတစ်ခုက minimum effect of drug ပေါ့ maximum effect of drug ပေါ့နော်ဒီဆေးရဲ့အကျိုးအာနိသင်တက်ရောက်မှုကိုအများဆုံးဖြစ်စေရမယ် minimize the adverse effect ဘေးထွက်ဆိုးကျိုးကိုအနည်းဆုံးဖြစ်စေရမယ်ပြီးပါလို့ရှိရင် promote safety of the prescription တောက်သုံးတဲ့သူရဲ့စိတ်ချလုံခြုံရမှုကို
ပို့ပြီးတော့ရှိစေရမယ်ဆိုတဲ့ရည်ရွယ်ချက်တွေနဲ့ဒီ clinical pharmacology ကိုလေ့လာကြပါတယ်။နောက်တစ်ခုကတော့ pharmacy ဆိုတဲ့ဒီဆေးဝါးတွေကိုအသုံးပြုရတဲ့နေရာမှာထိရောက်မြန်ဆန်စေရန်သင့်တော်သောဆေးပေးရမယ့်ပုံစံပေါ့နော် prepare the suitable dosage form ကိုလေ့လာစမ်းသပ်တဲ့ဟာကို pharmacy လို့ခေါ်ပါတယ်။ pharmacognosy ဆိုတဲ့ဟာလေးကတော့သူကဆေးဝါးများကိုပုံစံတွေရဲ့အနံ့တွေအမြင်အရကိုခွဲခြားသတ်မှတ်ပေးရတဲ့ပညာရပ်ဖြစ်ပါတယ်။များသောအားဖြင့်တော့သူကသဘာဝအရင်းမြစ်တရားနေပြီးတော့ဆေးဝါးတွေကိုရှာဖွေဖော်ထုတ်တဲ့နေရာမှာသုံးပါတယ်။ pharmacoeconomics ဆိုတာကတော့ဆေးဝါးတွေကိုအသုံးပြုတဲ့နေရာမှာကုန်ကျစရိတ်သက်သာနေပါအောင်ဘယ်လိုမျိုးထုတ်လုပ်ရမလဲဆိုတဲ့အချက်အလက်တွေကိုလေ့လာတဲ့ဟာကို pharmacoeconomics လို့ခေါ်ပါတယ်။ pharmacogenetic ဆိုတဲ့ဟာကတော့ဒီ genetic မျိုးရိုးနဲ့ဆိုင်တဲ့ဆေးဝါးဗေဒပညာရပ်ဖြစ်ပါတယ်ပြီးပါလို့ရှိရင် pharmacogenomics ဆိုတာကတော့မျိုးရိုးဗီဇနဲ့ဆိုင်သောဆေးဝါးဗေဒပညာရပ်ဖြစ်ပါတယ်ပြီးပါလို့ရှိရင်တော့ pharmacoepidemiology ဆိုတာကတော့လူဦးရေအများများပေါ်မှာဆေးဝါးတွေရဲ့အာနိသင်အတိုင်းအဆကောင်းကျိုးဆိုးကျိုးတွေကိုလေ့လာခြင်းဖြစ်ပါတယ် comparative pharmacology ဆိုတာကတော့ဒီဆေးဝါးတွေကိုအုပ်စုတူတော်၎င်းမတူတဲ့အုပ်စုတွေကတော်၎င်းနှိုင်းယှဉ်လေ့လာတဲ့ဘာသာရပ်ကိုတော့ comparative pharmacology လို့ခေါ်ပါတယ်postology လို့ခေါ်တဲ့ဟာကတော့ဆေးဝါးများရဲ့ပမာဏနဲ့အကြိမ်ရင်အတွက်ကိုလေ့လာတဲ့ဘာသာရပ်ကို postology လို့ခေါ်ပါတယ် animal pharmacology ဆိုတာကတော့ဆေးဝါးများကိုတိရစ္ဆာန်များကိုစမ်းသပ်၍ရလဒ်များကိုလေ့လာဆန်းစစ်တဲ့ဘာသာရပ်ကိုဒီ animal pharmacology လို့ခေါ်ပါတယ်အဲ့ဒီမှာကျွန်တော်တို့ဒီမှာဆိုလို့ရှိရင်တော့ main branch နှစ်ခုရှိပါတယ် pharmacodynamic နဲ့ pharmacokinetic ဆိုပြီးတော့မှ branches က main branch နှစ်ခုရှိပါတယ်အဲ့တော့ pharmacodynamic ဆိုတာကခုနတစ်ခါပြောထားပါတယ်ဆေးတွေကကိုယ်ခန္ဓာကိုယ်ပေါ်မှာဘယ်လိုတက်ရောက်မှုရှိသလဲသက်ရှိခန္ဓာကိုယ်စနစ်တွေပေါ်မှာဘယ်လိုတက်ရောက်မှုရှိလဲဆိုတာလေ့လာတဲ့ဘာသာရပ်ကိုတော့ pharmacodynamic လို့ခေါ်ပါတယ်ဘာတွေပါလဲဆိုလို့ရှိရင်ဒီပေါ့နော် reaction with binding to the cell constitution cell တွေရဲ့ဖွဲ့စည်းပုံပေါ်မှာတွားပြီးတော့ပေါင်းတာပြီးသွားလို့ရှိရင် biochemical and physiological consequences of this actionဒီတက်ရောက်မှုတွေကဒီခန္ဓာကိုယ်ရဲ့ဇီဝဓာတ်နဲ့ဇီဝရုပ်ပိုင်းဆိုင်ရာအကျိုးဆက်တွေဘာတွေဖြစ်လာနိုင်လဲဆိုတဲ့ဟာကိုလေ့လာတဲ့ဟာကိုတော့ကျွန်တော်တို့က pharmacodynamic study of pharmacological action လို့ခေါ်ပါတယ်ပြောလို့ရှိရင်တော့ pharmacokinetic ဆိုတာကကြတော့ process of uptake of drugs by the body ခန္ဓာကိုယ်ကနေပြီးတော့မှဆေးကိုလက်ခံသုံးဆွဲပြီးတော့မှအသုံးပြုတဲ့ဘာသာရပ်ပေါ့နော်ဇီဝဆိုင်ရာဘယ်လိုမျိုးအသွင်ပြောင်းသွားလဲဆိုတဲ့ဟာကိုလေ့လာတဲ့ဟာကိုတော့ pharmacokinetic လို့ခေါ်ပါတယ်သူ့မှာဘာတွေပါလဲဆိုလို့ရှိရင်တော့ the distribution of the drug ဆေးဝါးတွေကိုဘယ်လိုဖြန့်ကျက်မလဲပြောလို့ရှိရင်ဒီဆေးဝါးတွေရဲ့ metabolites တွေဒီဆေးဝါးရဲ့ဓာတုပစ္စည်းတွေသူ့ရဲ့ဒီဇီဝဖြစ်စဉ်မှာပြောင်းလဲမှုပါဝင်မှုပစ္စည်းတွေပေါ့နော်အဲ့ဒါတွေကို tissue တွေစီကိုဘယ်လိုမျိုးဖြန့်ကျက်မလဲပြီးသွားလို့ရှိရင်ဒီဆေးတွေကိုသုံးဆွဲပြီးသွားလို့ရှိရင်ဘယ်လိုမျိုး elimination ဆိုတဲ့စွန့်ထုတ်မှုကိုလုပ်မလဲသူတို့ရဲ့ဒီဝါဖြစ်စဉ်မှာပါတဲ့ပစ္စည်းတွေကိုဘယ်လိုစွန့်ထုတ်မှုလုပ်လဲဆိုတဲ့ဟာကိုဒီလူခန္ဓာကိုယ်ကနေပြီးတော့အဆင့်ဆင့်ပြောင်းလဲသွားတဲ့ဟာကိုလေ့လာတဲ့ဟာကိုတော့ pharmacokinetic လို့ခေါ်ပါတယ် study of more such related process ဒီလိုမျိုးဖြစ်စဉ်တွေကိုခန္ဓာကိုယ်ကဒီဆေးဝါးပေါ်မှာဘယ်လိုမျိုးလက်ခံဆောင်ရွက်ပြီးတော့ဘယ်လိုပြောင်းလဲသွားလဲဆိုတဲ့ဖြစ်စဉ်ကိုလေ့လာတဲ့ဟာကိုတော့ pharmacokinetic လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ pharmacology မှာဒီ main branch နှစ်ခုကိုအဓိကထားပြီးတော့လေ့လာတာဆက်သွားကြပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်နောက်တစ်ခုကတော့name of the drug ပေါ့နော်ဆေးဝါးတွေကိုကျွန်တော်တို့ဘယ်လိုမျိုးစားခွဲမလဲဆိုတဲ့ဟာလေးကိုကျွန်တော်တို့ဆက်ပြီးတော့လေ့လာပါမယ်အဲ့တော့ဆေးဝါးတွေကိုဘယ်လိုမျိုးစားခွဲမလဲဆိုတဲ့အခါကျတော့ကျွန်တော်တို့ကဒီသိပ္ပံပညာရှင်တွေနဲ့ဆေးဝါးဗေဒပညာရှင်တွေကဆေးဝါးတွေရဲ့ဓာတုဖွဲ့စည်းပုံအရာဆေးဝါးအမျိုးအစားတွေကိုခွဲခြားကြတယ်ဆရာဝန်တွေကတော့သူတို့ရဲ့ကုသတဲ့ယောဂအလိုက်ခွဲခြားကြသလိုထုတ်လုပ်တဲ့သူတွေကကြော်ညာရှင်တွေကတော့သူတို့ထုတ်ကုန်ရဲ့အစွမ်းထက်အာနိသင်ကိုပေါ်လွင်စေဖို့အတွက်ကိုကုန်တစိမ့်နာမည်အမျိုးမျိုးနဲ့ခွဲခြားကြတယ်ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့က chemical name ဆိုတာကသူကဘာလဲဆိုတော့ခါကြတော့ဒီဆေးဝါးတစ်ခုရဲ့ဆေးဝါးရဲ့ဓာတုဖွဲ့စည်းပုံအရာကိုဆေးဝါးအမျိုးအစားကိုကျွန်တော်တို့ကသတ်မှတ်ထားတဲ့ဟာပေါ့နော်သူ့မှာပါတဲ့ chemical တွေရဲ့အမျိုးအစားအရာကို chemical name အနေနဲ့သတ်မှတ်ထားတယ်နံပါတ်2 generic name ဆိုတာကိုကျွန်တော်တို့ပြောပြပါမယ်အဲ့တော့ရေပြူအားဖြင့်ဆေးအားလုံးက chemical generic နဲ့ brand name ဆိုပြီးတော့3ခုခွဲထားပါတယ်အဲ့မှာဆိုလို့ရှိရင်တော့ဒီဆေးတွေရဲ့အခြေပြုဆေးအမည်ဖြစ်တဲ့ generic name ကိုသူတို့ကဘယ်လိုသတ်မှတ်ထားလဲဆိုလို့ရှိရင်ကမ္ဘာဆေးဝါးအဖွဲ့အစည်းတစ်ခုဖြစ်တဲ့ဒီဆေးဝါးစည်ရင်ထိန်းသိမ်းရေးကော်မရှင်ကနေပြီးတော့မှနာမည်တစ်ခုကိုရွေးချယ်သတ်မှတ်ပေးထားတယ်အဲ့ဒါကိုကျွန်တော်တို့က generic name လို့ခေါ်တယ်ဒီဟာကဒီ chemical တွေဒီဟာတွေပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ generic name ကိုပေးရမယ်လို့သူတို့သတ်မှတ်ထားတဲ့အတွက်ကို
ရွေးချယ်သတ်မှတ်ပေးထားတာဖြစ်ပါတယ်။ပြီးတော့လို့ရှိရင်တော့ trade name သို့မဟုတ် brand name ဆိုတာကတော့သူကဒီကုမ္ပဏီအမှတ်တံဆိပ်ကိုထုတ်လုပ်တဲ့ကုမ္ပဏီနဲ့သူ့ရဲ့ general name ပေါ်မူတည်ပြီးတော့မှတီးခြားဖြစ်ပြီးတော့မှတ်မိလွယ်တဲ့အမည်ကိုထုတ်လုပ်တဲ့သူတွေကရွေးချယ်ကြတယ်။အဲ့ခါကြလို့ရှိရင်ဒီထုတ်ကုန်အမှတ်တံဆိပ်နဲ့ထုတ်ကုန်အမှတ်တံဆိပ်နာမည်ကထုတ်လုပ်တဲ့သူတွေနဲ့မတူတဲ့အခါကြလို့ရှိရင်ဒီတံဆိပ်တွေက brand name ကနာမည်တွေကွဲသွားနိုင်တယ်။ဒါပေမဲ့အခြေခံပါဝင်တဲ့ပစ္စည်းတွေကတော့တူညီတတ်တယ်။အဲ့တော့အခြေခံပါဝင်ပစ္စည်းတူညီတဲ့အကြောင်းမှာဆိုလို့ရှိရင်ကုန်အမှတ်တံဆိပ်မတူတဲ့အခါကြလို့ရှိရင်သူတို့ရဲ့ကွာခြားမှုကတော့နည်းတယ်။ဒါပေမဲ့သူတို့ကိုဘယ်လိုမျိုးကွာခြားနိုင်လဲဆိုလို့ရှိရင်တော့ခန္ဓာကိုယ်တွင်စိတ်ဝင်နိုင်တဲ့နှုံးတွေကွာဝါမယ်ပြီးသွားလို့ရှိရင်သူတို့ရဲ့ဒီဘယ်လိုမျိုးသူ့ရဲ့ dosage ဖောင်ကွာဝါမယ်ပေါ့နော်။သင့်လျော်တဲ့ကိုက်ညီမှုဒီဆေးကိုဘယ်လိုမျိုးခြေဖက်နိုင်တဲ့အားတွေအဲ့ဒါတွေကွာဝါပြီးတော့မှသူတို့ရဲ့ trade name brand name တွေကိုသူတို့ကအမျိုးမျိုးပေးကြတယ်ပေါ့နော်။ဥပမာပေးမယ်ဆိုလို့ရှိရင်တော့သူကဒီမှာသူဥပမာလေးပေးထားပါတယ်ဒီမှာဆိုလို့ရှိရင် chemical name ပေါ့နော်။သူက general name ကိုအရင်ပြောပါမယ် diclofenac sodium ပေါ့နော်။သူ့ရဲ့ general name ကကျွန်တော်တို့ diclofenac sodium မှာသူ့ရဲ့ chemical name မှာဆိုလို့ရှိရင်တော့ sodium 2,6-dichlorophenic aminophenile acetate ဆိုတာသူ့ရဲ့ chemical name ပေါ့နော် chemical name မှာကျွန်တော် brand name မှာဆိုလို့ရှိရင်အများကြီးရှိသွားတယ် diclocan 50ပြောလို့ရှိရင် diclofenac tablet Humiran 50ပြီးသွားလို့ရှိရင်တော့ diclotan 50အဲ့ဒီမှာသူတို့ရဲ့ဒီစိတ်ဝင်နိုင်မှုပမာဏပေါ်မူတည်ပြီးတော့မှ gastro resistance ဆိုတဲ့ဟာမျိုးတွေပေါ်လာမယ်ပြီးသွားလို့ရှိရင်ဒီကြာရှည်သူ့ရဲ့ဒီ duration of action ကြာစေမယ် diclotan ဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးတွေပေါ်လာမယ်ပေါ့နော်သူအမျိုးမျိုးဒီသူတို့ရဲ့ဖွဲ့စည်းထားတဲ့ပုံသူတို့ရဲ့ဒီပြင်ဆင်ထားတဲ့ပုံပေါ်မူတည်ပြီးတော့မှသူတို့ရဲ့ဒီ brand name တွေကမျိုးမျိုးကွဲသွားတာပါတယ်ဟုတ်ပြီကျွန်တော်တို့ဆက်ပြီးတော့သွားကြပါမယ် types of drug ပေါ့နော်ဒီဆေးဝါးတွေကိုကျွန်တော်တို့နောက်ထပ်တစ်မျိုးဘယ်လိုမျိုးစားခွဲလို့ရတယ်ဆိုလို့ရှိရင်တော့ဒီမှာအားလုံး၄မျိုးထပ်ခွဲထားပါတယ်နံပါတ်1မှာဆိုလို့ရှိရင်တော့ OTC လို့ခေါ်တဲ့ over the counter ပေါ့နော်ဆေးညွှန်းစာမလိုတဲ့ဆေးဝါးတွေဒီရက်ကွက်ထဲမှာလွယ်လွယ်ကူကူဆရာဝန်ညွှန်ကြားချက်မလိုဘဲနဲ့တောက်သုံးပြီးတော့ဝယ်ယူလို့ရတဲ့ဆေးဝါးတွေရှိမယ်ပြီးပါလို့ရှိရင်တော့ prescription only medicine ဆရာဝန်ရဲ့ညွှန်ကြားချက်ဖြင့်တောက်သုံးရတဲ့ဆေးဝါးတွေဥပမာပိုးသက်ဆေးလိုဟာမျိုးတွေပြီးပါလို့ရှိရင်ပိုးသက်ဆေးတွေပါမယ်ပြီးတော့တချို့အားဆေးတွေတချို့ဒီအသွေးတိုးကျဆေးတွေချီလိုကျဆေးတွေပါမယ်เนาะ prescription only medicine လို့ခေါ်တဲ့ POM ဆိုတဲ့ဆေးတွေရှိပါမယ်နောက်တစ်ခုကတော့ control drugs လို့ခေါ်တဲ့ထိန်းချုပ်ဆေးဝါးတွေပါဆေးကိုပြောင်းလဲစေတတ်တဲ့ဆေးဝါးတွေဒီလေးလံထိုင်းမှန်းပြီးတော့မှဒီလူကိုစိတ်ကန်းဆိုင်ရာပြောင်းလဲစေတဲ့ဆေးဝါးတွေကို control drugs လို့ခေါ်ပါတယ်ဒါကတော့ထိန်းချုပ်ဆေးဝါးတွေပါဒါကလည်းသက်ဆိုင်ရာဒီနယ်ပယ်ရဆရာဝန်ကြီးတွေရဲ့ညွှန်ကြားချက်ဖြင့်သာပေးလို့ရတဲ့ဆေးဝါးတွေပါဒီကရိုးရိုးဆရာဝန်အနေနဲ့ပေးလို့မရပါဘူးဒါသူ့ရဲ့သက်ဆိုင်ရာ control drug ကိုသုံးစွဲခွင့်ရှိတဲ့ဆရာဝန်ကြီးတွေပေးတဲ့ဆေးတွေပါဒါကို control drug လို့ခေါ်ပါတယ်နောက်တစ်ခုကတော့ essential drug ကတော့ကျွန်တော်တို့ဒါဒီအဓိကကျတဲ့ဆေးဝါးပေါ့နော်အချိန်မီအလွယ်တကူဝယ်ယူရရှိနိုင်သောဆေးဒါမှမဟုတ်ဝယ်ယူရရှိစေတဲ့ဆေးပေါ့နော်မရှိမဖြစ်ဆေးဝါးတွေကိုတော့ essential drug လို့ခေါ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီနေ့အတွက်ကိုတော့ကျွန်တော်တို့ပြောသွားတဲ့အကြောင်းအရာလေးမှာဆိုလို့ရှိရင်ပါလဲဆိုတော့ဒီ Is Pharmacology ဆိုတော့ဆေးဝါးဗေဒပညာဆိုတာပါလဲပြောရလို့ရှိရင်ဆေးဝါးဗေဒဖြစ်တဲ့ဘုံသမိုင်းအစားပြောရလို့ရှိရင်ဆေးဝါးဗေဒကိုကျွန်တော်တို့ branches တွေဘယ်လိုမျိုးခွဲထားလဲပြောရလို့ရှိရင်သူရဲ့အဓိက branches တွေကဘာတွေရှိမလဲပြောရလို့ရှိရင်ဆေးဝါးတွေကိုဘယ်လိုမျိုးစားခွဲလဲပြောရလို့ရှိရင်ဆေးဝါးအမျိုးအစားတွေဆိုတဲ့အကြောင်းတွေကိုကျွန်တော်တို့ပြောပြပေးသွားတာဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒါကကျွန်တော်တို့ Walking Street YouTube Channel လေးရဲ့ဆောင်ပုဒ်ပါမိုးလေးမှသည်မိုးချုပ်တိုင်အောင်နေဝင်လာထွက်စေအောင်တော့အနားမှာတဖွာမခွာတောင်ဝေးလေးများပမာကူဝေးမှာဆိုတဲ့ဆောင်ပုဒ်လေးပါအဲ့တော့ကျွန်တော်တို့ဒီ YouTube channel လေးကတော့ကျွန်တော်တို့ဒီလူနာပြုစုစောင့်ရှောက်ရေးနဲ့ပတ်သက်တဲ့လေ့လာခြင်းတွေဈေးအညွှန်းစာတွေဖတ်ပြီးတော့လေ့လာမယ်ဈေးပန်း plot တွေကိုဖတ်ပြီးတော့လေ့လာကြမယ်ဈေးဝါးတွေအကြောင်းကိုလေ့လာကြမယ်ကျွန်တော်တို့လူခန္ဓာကိုယ်အကြောင်းကိုလေ့လာစေဆိုရင်တော့ဒီ channel လေးကို subscribe လုပ်ထားပေးပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ဒေါက်တာဇော်ထနိုင်ပါခင်ဗျာ